မင်္ဂလာပါရှင်ကျွန်မဒေကာပါဒီနေ့ဖော်ပြပေးခြင်းတဲ့အကြောင်းအရာကတော့လူငယ်ချမ်းသာခွင့်တွေပေးတိုင်းပါလာမလားဆိုပြီးတော့မျှော်နေမိတဲ့အကြောင်းစိတ်မကောင်းစွာနဲ့ရှင်ဖွင့်လာတဲ့တင်စာဝင်းကျော်ရဲ့ချက်သူအကြောင်းကိုဖော်ပြပေးကြပါမယ်တယောက်ဆောင်တင်စာဝင်းကျော်ကတော့ရုံးရည်ချောမောရတာမကဘဲနဲ့သူမရဲ့ဆွဲဆောင်မှုရှိပြီးမျှော်အပ်ပြင်းတဲ့စတိုင်ကြောင့်ပဲပရိသတ်တွေကိုလွှမ်းမိုးထားနိုင်သူဖြစ်ပါတယ်ပုပ္ပလူလေးနေထိုင်သူတယောက်ပြီးပြီးအဝတ်စားနဲ့ပတ်သက်ပြီးတော့လဲဆက်စီကြကြဝတ်ဆင်တက်တဲ့တင်စာဝင်းကျော်ဟာအီလက်ထရောနစ်စက်စင်ဆောင်ရည်ဥပဒေပေါ်မှာ33ကကြီးနဲ့ထောင်တန်း5နှစ်ချမှတ်ခံခဲ့ရတာဖြစ်ပါတယ်။မနေ့ကမေလ3ရက်ကတော့နိုင်ငံတော်ကအကျဉ်းသားတချို့ကိုလွတ်ငြိမ်ချမ်းသာခွင့်ပေးခဲ့ရမှာတင်စာဝင်းကျော်ရဲ့ချစ်သူဖြစ်တဲ့ရဲရဲမို့ကတင်စာများပါမလာလားလို့မျှော်လင့်မိပေမဲ့ထင်သလိုဖြစ်မလာခဲ့တဲ့အကြောင်းကိုလို့ပြောပြလာခဲ့ပါတယ်။ဒီနေ့လည်းမျှော်နေမိတဲ့အချက်ရင်းမိုးလင်းကလေးကတယောက်ပြီးတယောက်ဖုံးဆက်ပြီးမိကြတာ။အားလုံးကတော့ချစ်လို့မိကြတာပါ။သူတို့နဲ့တခါပြောလိုက်ကိုကစိတ်မကောင်းဖြစ်လိုက်နဲ့ဖြစ်လာလို့ဖုံးမပိတ်ထားလိုက်တာအမြင်ဆုံးပါလာပါစေချစ်လေးရေအာမေယူဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်ရဲရင်မကတော့လူငယ်ချမ်းသာအခွင့်အရေးပေးတိုင်းပဲတင်စာဝင်းကျော်များကံကောင်းပြီးပါလာမလားလို့ညွှန်နေမိပြီးထင်သလိုဖြစ်မလာတဲ့အခါမှာစိတ်မကောင်းဖြစ်ရတယ်လို့ပြောပြခဲ့တာဖြစ်ပါတယ်တင်စာဝင်းကျော်တယောက်အမြင်ဆုံးလူမြောက်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ဆက်လက်ပြီးတော့သူများစီကခိုးပြီးချမ်းသာလာတာမဟုတ်တဲ့အတွက်အနေဖြောင်းလျက်ပဲအပင်မြစ်လို့လေတိုက်ခံရတာလို့ဆိုလာတဲ့စပိုင်းချောင်းကိုဖော်ပြပေးကြပါတယ်ယောဆောင်စမိုင်းကတော့ဗီဒီယိုခေတ္တကနုပညာနှစ်ပင်မှာလည်းလူသိညာလာခဲ့မှုတဲ့ပြည်သက်အပြည့်မှုရရှိခဲ့သူတယောက်ဖြစ်ပါတယ်။လက်ရှိမှာတယောဆောင်စမိုင်းဟာခင်မွန်ဖြစ်သူနဲ့အတူတူစီးပွားရေးကိုပဲတိုးချက်လုပ်ကိုင်နေတာဖြစ်ပြီးစပိုင်းမီနီမတ်တွေအပြင်မင်းမျိုးမှာလည်းဟိုတယ်ကြီးတွေဖွင့်လှစ်ထားသလိုတခြားသောအလုပ်တွေကိုလည်းလုပ်ကိုင်ရရှိတယ်လို့သတင်းတွေပြန်နေပါတယ်။လက်ရှိချိန်မှာတော့တယောဆောင်စမိုင်းကမိသားစုနဲ့အတူနိုင်ငံခြားမှာအခြေချနေထိုင်နေတာဖြစ်ပါတယ်။လက်တလုံးမှာတော့စမိုင်းတို့လင်မယားနှစ်ယောက်ကအမေရိကန်နိုင်ငံကကြီးကျယ်ခံထားတဲ့စင်ကန်အင်ဂျီကိုဒေါ်လာ 16.9 မီလီယံနဲ့ဝယ်ယူလိုက်တဲ့တင်ဟာဆိုရှယ်မီဒီယာမှာပြန့်နှံ့ခဲ့သွားပြီးတဲ့နောက်စပိုင်းတို့ဘာတွေလုပ်လို့ဒီလောက်ထိတောင်ချမ်းသာနေတာလဲဆိုတဲ့မေးခွန်းနဲ့အတူတူပြည်သူတွေရဲ့ဝေဖန်တန်တွေနဲ့ထွက်ပေါ်လာခဲ့ကလူမှုကွန်ရက်မှာကြည့်ရထားခဲ့ပါတယ်။စပိုင်းကတော့သူမတို့ချမ်းသာလာရတဲ့အကြောင်းနဲ့ပတ်သက်ပြီးတော့အင်တာဗျူးတစ်ခုမှအခုလိုဖြေကြားခဲ့ပါတယ်။တယောက်ဆောင်စပိုင်းကတော့သူများပိုက်ဆံတွေကိုခိုးပြီးကလိန်ကျပြီးချမ်းသာလာတာမဟုတ်တဲ့အတွက်အနေဖြောင်းနဲ့ပုပ္ပလင်းလင်းပြောရရင်အပင်မြက်လေးလင်းတိုက်ခံရလိမ့်မယ်။တိုက်ခိုက်ဝေဖန်မှုတွေကိုတော့လင်းများနှစ်ယောက်စုံခံနေရတယ်ဆိုပြီးပြောပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ပီမိုနင်းပြောတဲ့အချက်နဲ့ပီမိုနင်းနဲ့ရန်ကုန်မြို့များရဲ့ချမ်းသာနေကြောင်းကိုဖော်ပြပေးကြပါတယ်။ခေတ်သစ်ရုရှားစာပေဟာစာရေးဆရာကြီးကိုကိုရဲ့ကိုအင်းကြီးဝိတုကဆင်းသက်လာတဲ့ဆိုတဲ့ဆိုရရှိပါတယ်။ခေတ်သစ်မြန်မာစာပေရလည်းပဲစာရေးဆရာကြီးပီမိုနင်းရဲ့မိကြီးညညညစတဲ့ဝိတုတွေကဆင်းသက်လာတယ်လို့ဆိုနိုင်ပါတယ်။ခေတ်သစ်မြန်မာဝိတုဟာဂျင်းစလာကျော်ရဲ့1904ကမောင်ရင်မမမဲမကအစာပြုတ်တယ်လို့ဆိုကြပေမဲ့မြန်မာဝိတုကိုခေတ်မေရေးသားနဲ့လူတွေကြားပြန့်ပွားစေသူတွေကတော့ပီမိုနင်းနဲ့ရွှေဦးတောင်းတို့ဖြစ်ပါတယ်။ဒီအထက်ကမှရွှေဦးတောင်းရဲ့စာပေလက်ရာတွေကိုလူကြိုက်များစေဖြစ်ပေမဲ့ပီမိုနင်းရဲ့ဝိတုတွေကိုတော့မေ့ပြောက်နေကြပြီဖြစ်ပါတယ်။ဒါပေမဲ့သူရေးတဲ့တက်ကြမ်းတွေနဲ့လူငယ်လမ်းညွန်စာအုပ်တွေကိုမြန်မာပြည်ရဲ့ရဲမှဖတ်တဲ့ပရိသတ်ကကြီးနေစေဖြစ်ပါတယ်။ပြီးတော့ပင်မိုနီရဲ့စာပေရေးသားတွေကခင်မေမို့အမျိုးသမီးနဲ့လူမျိုးရင်းအမြင်တွေကအခုထိမြန်မာစာပေနဲ့လူမှုလောကမှာဩစာညောင်းနေတာတွေ့ရပါတယ်။1904ခုနှစ်မှာပေါ်ထွန်းလာခဲ့တဲ့အနောက်တိုင်းပုံစံမြန်မာဝတ္ထုရှင်အရေးသားကတော့1910ပြည့်လွန်နှစ်တည်းတည်းအစဉ်အလာစာရကဝတ္ထုပုံစံတွေနဲ့ရောပြန်နေပါတယ်။ဝန်စရေးဦးကြီးရဲ့ချမောင်ရွက်တင်မောင်မိုင်းဦးလက်ရဲ့စပေပင်နဲ့ရွှေပြည်စုလယ်ပန်နီတာဦးမောင်ကြီးရဲ့မောင်တော်ကအိမ်မက်ခန်းနဲ့ခင်မြင့်ကြီးမစ္စတာမောင်မိုင်းရဲ့မှတော်ပုံစတဲ့အစောပိုင်းဝတ်ထုတွေဟာစောမစာကြရားလင်္ကာတွေဝေဝေဆဆနဲ့ဆက်ဆံတဲ့အရေးသားတွေဖြစ်ခဲ့ပါတယ်။ရှေဦးရောင်းရဲ့ရတနာပုံနဲ့ရှန်ကြီးအောင်ဆိုတဲ့အစောပိုင်းဝတ်ထုတွေမှာတော့ဝကြရှိရှိနဲ့ကိုမောင်လေးတွေပါခဲ့ပါတယ်။ဒါကြောင့်ပင်မိုးနင်းရဲ့ဘီအီမောင်တဲနဲ့ကချေတဲ့မမြင့်ဝဲစားကြီးသားဖနဲ့မြန်မြန်စတဲ့ဝတ်ထုတွေခေရောက်မှာပဲ။ခင်နဲ့ဈေးကိုထည့်ဟပ်ပြီးတော့အရေးသားသွက်လက်တဲ့ခင်မီဝိထုပုံစံပေါ်ထွန်းလာတယ်လို့ဆိုနိုင်ပါတယ်။ဆက်ချောင်းနဲ့မဆိုင်တဲ့စကားအပေါ်တွေမပါတော့ဘဲနဲ့ဇက်ကွက်ဖွဲ့ပုံဟာလည်းအနောက်တိုင်းပုံစံဝင်လာခဲ့ပါတယ်။ပင်မောနင်းရဲ့ခေတ်ဆန်တဲ့အရေးသားဟာ1930ကျော်ကရန်ကုန်တောက်သူကျောင်းသားတွေရဲ့ခေတ်ဆန်စာပေပေါ်ထွန်းမှုပေါ်ဝန်ဆောင်ရောင်းပြီးလွတ်လပ်ပြီးခေယုံတုံးနဲ့ကျောင်းသားမြန်မာစာရတစာပေတွေပေါ်တက်ရောက်ခဲ့တာပါ။ပင်မောနင်းရဲ့ဝိထုတွေဟာအရိကဲဘရတိန်မှာခေတ်စာနေတဲ့အပျော်ဘက်အချင်းဝတ္ထုတွေကိုမှီတာများပဲနေရီဟာခြားကားဖေးစ်ရဲ့မိကလေးတယောက်ကိုမှီတာလို့မနိခရဲ့မြန်မာဝတ္ထုညမှာပါရှိပါတယ်။ရှေဦးရောင်းရဲ့ရှာလော့ဟောကိုမြန်မာမှုပြုတဲ့စွန်တော့မောင်ဆန်ရှာရဲ့ပင်မောနင်းရဲ့စွန်တော့မောင်ရွှေရရဲ့စွန်စာကန်က1935မှာပေါ်ထွက်ခဲ့ပါတယ်။
မြန်မာနိုင်ငံအပြိုင်ကြောကြတဲ့မြန်မာမျိုးဝတ္ထုအားလည်းကိုလိုနီကနေမှာစပေးမှလူသွားဝဒုစရိုက်ပေါ်ရင်ပြီးတော့ခေတ်ရှိသားတွေပါရောက်တာမကဘဲနဲ့မြို့သမီးရဲ့နဲ့စပေးခမီကြီးတွေကိုဆွေးနွေးတဲ့စောစောဝတ္ထုဖြစ်တဲ့ထင်ရှားကြရကြမရှားစပေးသူတွေတင်မလာကြောကတမောက်တရားနဲ့ရေတဆက်စာအုပ်မှာဖော်ပြပါရယ်ပြီးမုန်နီရဲ့ဝတ္ထုတွေဟာအချွေဝတ္ထုတွေများတဲ့ဆိုပေမဲ့လည်းအချက်တသက်ကြီးမ
အရေးဖြစ်မြန်မာနိုင်ငံမှာတွေ့ရတဲ့ပညာကိုတိစားမသင်ခဲ့ရတဲ့ခြေလက်ကလူမဲ့အလုံးလက်မဲ့ပဲကြောင့်စာဖွဲ့ခဲ့ပါတယ်။ဗြိတိရှ်အောင်စုံမှုအောင်မှာနိုင်ငံရဲ့စီးပွားရေးတိုးတက်လာပြီနဲ့မြန်မာများစွာအကျိုးမခံစားရတာကိုလည်းသူ့ရဲ့ဝတ္ထုတို့ရှိပါနဲ့ထောက်ပြပါတယ်။ဒါကြောင့်တားကုန်ကြီးတမိကုန်ကြီးကျန်းနေရှိပြီးတော့လူငယ်လမ်းညွန်တွေပြည့်စုံခဲ့တဲ့ပြည်မနှင့်ရဲ့ဝတ္ထုတွေမှာအချက်အလွန်အသောစက်ကွက်တွေအပြင်လူငယ်တွေကိုအားပေးတဲ့အောင်ဝတ္ထုစက်ကွက်တွေလည်းပါခဲ့ပါတယ်။ဒီဝိတုဟာခေပြန်ရေကိုမြို့ပြရဲ့ခန္ဓာခင်မင်မှုကိုကျိလက်နေမျိုးရဲ့ငန်းပါခင်နာကြမှုနဲ့ရှင်းပြပါရယ်။တညိုနဲ့တရာနဲ့လူနေမှုမတူတဲ့လူအလာတေးတေးကကွဲပြားတဲ့လူဘဝလူအမြင်တွေကိုလည်းဖော်ထုတ်ပါရယ်။ဒါကြောင့်ပင်မုန်းနဲ့ဟာလက်ဝဲဆိုင်ဆံမှာမဟုတ်ပေမဲ့လူချမ်းသာတဲ့ကြောက်ကိုပဲစာပွဲနဲ့စိတ်ကွင်းရဲ့ဆိုင်ဆံမပြတ်ခဲ့ပါဘူး။ဒီလိုစာပွဲရမှာမြို့ပြခင်မင်မှုတွေတာမကပဲနဲ့ကျိလက်ကခင်ဟောင်းစရိုက်မကုန်သေးသူတွေရဲ့ဘဝတွေကိုပါပြင်းမွနှင်းကစာဖွဲ့ခဲ့ပါတယ်။တချို့ဝတ္ထုတွေကတော့ရိုးရပုံပြဆံပြီးတော့တချို့ကတော့အနောက်တိုင်းဝတ္ထုတွေကိုမှီနှဲပြီးဖြစ်ပါတယ်။ဒီလိုနဲ့ပဲကိုလိုနီခေတ်ဂျီနက်ကကာလာတာတွေလုံမပြိုရည်နဲ့လုံမိုက်တွေဖောရာဂျီနဲ့လူချမ်းသာတွေရဲ့ပုံရိပ်တွေဟာမြို့ပြကပညာတတ်တဲ့လူသမားတွေနဲ့နိုင်ငံရေးသမားတွေအကြောင်းစာပကြီးမုန်းတာတွေလိုပဲမြမစာပေမှာကျင့်ခဲ့ပါတယ်။ပြင်းမွနှင်းရဲ့စာတွေဟာပြင်းတဲ့က19ရာစုဝတ္ထုရေးဆရာမောပါဆွန်တို့ပဲအလွမ်းအတော်လူ့ဘဝတွေကိုဖော်ကျူးနိုင်အောင်ကြိုးစားရဲဆိုပြီးတော့မောက်ထေကမှတ်ချက်ချနေပါတယ်။ဒီလိုအချက်အလက်ဖွဲ့ရတာမကပဲနဲ့အနောက်နိုင်ငံတွေထက်ရာစုနှစ်တွေချီတဲ့နောက်ကျနေတဲ့မြန်မာလူ့ဘဝကိုရေသရဲအတွေ့အမြင်ကရုံထွက်ပြီးတော့ခေတ်မီနိုင်ငံထူထောင်ဖို့မှလည်းအမွန်နည်းရဲ့တက်ကျွမ်းနေတဲ့ဝတ္ထုတွေကလက်ပြခဲ့ပါတယ်။လူချင်းရှင်မှာခါကုံရှောက်တဲ့မြန်မာဒလေးကိုပေးပြီးအနောက်နိုင်ငံသားတွေလိုပဲခါမတ်စံတန်ပြီးရဲရင်ရင်ရှောက်ကြဖို့ပြည်မနှင်းကဆောင်းခဲ့ပါတယ်။ပြည်မနှင်းဝတ္ထုနဲ့တက်ကျန်းနေမှာအမျိုးသမီးတိုးတက်ရေးနဲ့အမေကိုကင်းရေးကိုအားပေးတယ်ဆိုပြီးတော့ဆွန်စမတ်ရှိတယ်လို့အင်းအောင်လမ်းညွန်ကျန်းနေမှာလည်းလေမှုကိစ္စမှာအမျိုးသမီးစိတ်ကျေနပ်မှုရဲ့အရေးကြီးပုံကိုမြန်မာစာရေးရှာတွေထဲကအစောဆုံးထောက်ပြခဲ့သူဆိုပြီးတော့ချီးကျူးကြပါတယ်။တခြားဘက်မှာလည်းပြည်မနှင်းရေးတဲ့စာတွေမှာအမျိုးသမီးတွေရဲ့အင်းအောင်ဘက်ရွေးချယ်ခွင့်မှာနိုင်ငံခြားသားနဲ့လက်ထပ်မှုကိုစံကျင်သူဖြစ်တွေ့ရပါတယ်။ဒီမှာအိန္ဒိယနယ်ပယ်နဲ့မြန်မာပြည်ပမွတ်စလင်တွေနဲ့မြန်မာမျိုးသမီးလက်ထပ်မှုကိုစံကျင်တဲ့ပြည်မနှင်းရဲ့လက်ရာတွေကိုသူ့ရဲ့ဝတ္ထုတွေမှာအများပြားတွေ့ရပါတယ်။ပြည်မနှင်းရဲ့နံပြားနဲ့ကလာဝတ္ထုမှာလက်ဖက်ရည်ဆိုင်ကနံပြားအစင်ရလို့ဆိုကြောင့်သမီးနဲ့အိန္ဒိယအမျိုးသားအိန္ဒောင်ပြုသွားတဲ့မြန်မာမိသားစုဘွားကိုရေးပွဲတယ်လို့ကလာတော့ရွာမှာတော့အိန္ဒိယနယ်ပယ်တွေရှိတဲ့ရွာမှာပြောင်းနေရင်သမီးနဲ့မြန်မာမွတ်စလင်လူငယ်ကလက်ထပ်ကြပြီမြေတာဖြစ်သူကတော့မွတ်စလင်မျိုးသမီးနဲ့လက်ထပ်ခွင့်မရတဲ့မြန်မာမိသားစုအကြောင်းကိုရေးပါတယ်။ဒါကြောင့်နေရီနေညညတကူတော့စတဲ့ဝတ္ထုမှာဖျက်လက်ခင်မိတဲ့အင်္ဂလိပ်စာတပ်မြန်မာမျိုးသမီးတွေကိုဇက်ကောင်ထားခဲ့တဲ့ပြည်မုန်းနေဟာပညာမတက်နံပါခင်တော့ကြတဲ့အမျိုးသမီးတွေရဲ့အင်အားရဲ့ကိစ္စမှာတော့ရှေးရဆန္ဒကိုတွေ့ရပါတယ်။ခေါဆွဲစားမလာဝတ္ထုမှာခြေလက်ကမြန်မာလူငယ်နဲ့အင်္ဂလိပ်ကဗျာအမျိုးသမီးရဲ့အခြေကိုစာခွဲခဲ့တဲ့ပြည်မုန်းနေဟာမြန်မာမျိုးသမီးနဲ့လူမျိုးမတူဘာသာမတူသူတွေကြောင့်လက်ထပ်ရေးမှာခေပြန်မြန်မာနိုင်ငံရေးတမစာသမားတွေရဲ့ဝန်တာနှုတ်လိုက်ကိုမကျော်နိုင်ခဲ့ပါဘူး။ပင်မိုးနေဟာမြန်မာပြည်ရဲ့ဘက်တမင်ဖရန်ကလင်ခေါ်ရလောက်အောင်စာဆောင်ရေးခဲ့သူဖြစ်ပါတယ်။ဒီလိုရင်းနိုင်ဖို့လည်းပဲပင်နန်ကကက်ထရစ်ယဟန်ဖြစ်တဲ့ကော်လိပ်မှာယုတ်တိပေတာလူတဲ့စကားပြောနေလက်တင်ဘာသာနဲ့လောကီပညာတွေကိုသင်ယူခဲ့တယ်လို့မြန်မာပြည်အပြန်ရောက်မှလည်းလယ်ရီဆရာတော်စီမှာယဟန်ဘွားနဲ့ဗုဒ္ဓစာပေတွေသင်ကြားခဲ့ပါတယ်။လူတွေရဲ့စိတ်ဓာတ်ဘာဝကိုလေးလာရတာနှစ်ချိုက်တဲ့ပြည်မုန်းနေဟာအနောက်တိုင်းကစေပညာနဲ့တက်ကျန်းစာအုပ်တွေကိုမြန်မာလူတို့နဲ့မိတ်ဆက်ပေးတော့ကိုယ်တန်အိဆောင်ချန်ကိုစီးပွားလမ်းညွန်တွေကိုလည်းရေးထုတ်ခဲ့ပါတယ်။ဒါကြောင့်အမေရိကန်စာကြည့်တတ်ပညာရှင်ဂျွန်ဘက်စလီကပြည်မုန်းနေရဲ့စီးပွားရေးအသာပေးလမ်းကြောင်းဟာပုံမှုကျောက်အောင်ကြီးရဲ့အင်းဆောင်အစိုးရခဲ့တဲ့ရွမ်းမှုခဲ့တယ်လို့သူ့ရဲ့မြန်မာပညာတတ်တွေနဲ့အမျိုးသားအမြင်စာထဲမှာသုံးသပ်ပါတယ်။မြန်မာပြည်ရဲ့နိုင်ငံရေးလမ်းကြောင်းဟာပြည်မုန်းနေရဲ့လက်ရာလမ်းနဲ့တနရှင်လောကစာအုပ်တွေရေးတဲ့တကယ်ပါဟင်းရဲ့လက်ဝဲလမ်းဆိုပြီးရှိတယ်လို့ဆိုပါတယ်။ပြီးမိုးနေလမ်းဟာ1963မှာမှီမိသွားပြီမဲ့1988နောက်ပိုင်းမှာတော့ဈေးကွက်စီးပွားရေးအမည်နဲ့ပြန်လည်ကောင်းထုတ်နိုင်ခဲ့ပါတယ်။ပြီးမိုးနေဟာစီးပွားရေးအရာမြန်မာတွေအမြင့်ကျဖို့ကိုရိုးကိုကြုံဘဝတိုင်ပွဲနဲ့ထိုးချုံရေးချွေတာရေးလက်ဆွဲစတဲ့စာတွေပြုစုခဲ့ပါတယ်။
ဒေကာနာချင်းရဲ့လူပေါ်လူစော်လုံနီကိုလည်းဦးနှုတ်ထံအရင်မြန်မာပြည်မှာမိတ်ဆက်ပေးခဲ့သူလို့ဆိုစပန်ရှိပါတယ်။ဒီလိုလက်ရလမ်းကြောင်းလိုက်တယ်လို့ယူဆခံရတဲ့ပေမိုးနေဟာတကယ်တော့မြန်မာပြည်မှာနိုင်ငံတကာစာအုပ်တိုက်မထူထောင်ခင်မှာဆိုရှယ်လစ်ဝါဒကြောင့်တိုင်းရင်းပြည်ပေါက်နဲ့ကျင်းဆိုပြီးတော့1939မှာကျန်းတဲ့ဆောင်ရေးခွဲခဲ့သူဖြစ်တဲ့ကြောင့်မြင့်စွေရဲ့ဆရာပေမိုးနေနဲ့လမ်းညွှန်ကြားတဲ့ဆောင်ပါမှာပါရှိပါတယ်။နောက်ပြီးတော့1923တဲကနိုင်ငံရဲ့အခြေပြုကြမ်းရစ်ပြီးတော့Political Economy လို့ခေါ်တဲ့နိုင်ငံကြီးပွားရေးစည်းကမ်းနည်းလမ်းပညာ Sovereignty ခေါ်တိုင်းပြည်မှာအခြေဆုံးအချုပ်ဌာန Constitution လို့ခေါ်တဲ့အုပ်ချုပ်စီမံတဲ့နည်းလမ်း Unitary နဲ့ Federal အုပ်ချုပ်မှုနည်းလမ်း Democracy အုပ်ချုပ်ရေးစတဲ့စကလုံးတွေနဲ့မြန်မာလူထုကိုမိတ်ဆက်ပေးခဲ့တယ်လို့ဒေါက်တာခင်မောင်ညော့ကရှိခဲ့ပါတယ်ဒုတိယကမ္ဘာစစ်မဖြစ်ခင်ကအာရှမှာတဟုန်တော်စစ်ရင်အာဏာတက်လာခဲ့တဲ့ဂျပန်ကိုမြန်မာတွေအားကြကြပေမဲ့ပြီးမွန်နေ့ကတော့ဂျပန်ကိုကြက်ကြက်တရီထားဆိုတဲ့စောင်းပါမျိုးနဲ့ဝေဖန်ခဲ့ပါတယ်ပြီးမွန်နေ့ဟာမြန်မာရုပ်ရှင်ရဲ့ပထမဆုံးစံညွှန်းရေးဆရာကြီးဖြစ်တဲ့လို့မြန်မာကိုယ်ရေးအထောက်ပတ်တွေထဲမှာလည်းရှင်အာဒိဆဝန္တနာမှာလူဝိချောင်ကလေးကစာအုပ်ရေးထုတ်နိုင်တဲ့အထိရေးခဲ့သူဖြစ်ပါတယ်ပြီးမွန်နေ့ရဲ့ပင်မနေဟာအပေးမတက်ခဲ့ပေမဲ့သူ့ဘဝရဲ့အဆိုးကောင်းတွေကိုပုတ်ပွင့်လင်းလင်းရှင်းသားမှုနဲ့စာပေကုံပြောင်းများမှုကြောင့်တကုံတာရရွှေဦးရောင်စတဲ့စစ်ပေးခဲ့မှာပေါ်လာမဲ့ကိုရီးအထုပ်ပတ်တိဆရာတွေအတွက်လမ်းဖွင့်ပေးသူဖြစ်ခဲ့ပါတယ်။ပင်မနေဟာမြန်မာစာပေမှာလမ်းသစ်တွေအများကြီးထွင်ခဲ့ပြီးမြင်သူ့ရဲ့အသက်140ပြည့်တဲ့အချိန်မှာတော့သူ့ကိုစာပေလောကကမေ့လောက်ဖြစ်နေကြပြီဖြစ်ပါတယ်။ပင်မနေကိုရှောညွန်ကြားကကြာဝင်းဆိုပြီးသိမ့်ပြင်းမြင့်ကသူမကွယ်လွန်ခင်ကပဲစာချိုးခဲ့ပါတယ်။ပြီးမွန်နေ့စာမှာခဲနဲ့မညီတဲ့အရေးသားအများပြပါတယ်လို့ခဲအကြိုင်အပြောဖတ်စာရည်နဲ့ပါပါတယ်။ဒါပေမဲ့ပြီးမွန်နေ့ဟာနိုင်ငံကိုသိမ့်ပိုက်ထားတဲ့ဗြိတိရှအုပ်စိုးသူတွေဘက်ကလိုက်ရတာမရှိခဲ့ဘူးဆိုပြီးတော့ပြောစမှတ်တွင်ခဲ့ပါတယ်။